အားလုံးပဲမင်္ဂလာပါခင်ဗျာလီလာဝီမြတိကြရာဆိုရှယ်မီဒီယာနေပြီးတော့ကြိုဆိုလိုက်ပါတယ်ဒီကနေ့ဂျွန်လ2ရက်နေ့တောက်ကြနေ့မြမစံတော်ချိန်ည9နာရီဓမ္မတရဏဂုံနဲ့ဆက်လျင်း၍အမိပေးတဲ့ကောင်ဓမ္မသာကိစ္စာစကားဝိုင်းအပိုင်း55ကိုစပါတော့မယ်ဒီကနေ့ဟောကြားပေးဖို့ဖိတ်ကြားထားတဲ့ဆရာတော်များကတော့ဆရာတော်ဥဝေယမနဲ့ဆရာတော်အရှင်ကောဝိဒရွှေအောင်ပင်ဆရာတော်တို့ဖြစ်ပါတယ်ဆရာတော်များဖေဟာမင်္ဂလာပါဖေဟာမင်္ဂလာပါတခါကြီးမင်္ဂလာပါပမုံကြီးအပတ်စဉ်အဲ့လိုမျိုးဟောကြားပေးနေတဲ့အတွက်ကြောင့်တပည့်တော်တို့တရားနာပိဋကတ်တရားအများကြီးကျေးဇူးတင်ရှိပါတယ်အရှင်ဖေဟာဒီနေ့ဒီချိန်ခါမှာအလင်းဖွင့်ပေးဖို့အားကိုးရမယ့်ပုဂ္ဂိုလ်တွေကတော့ဆရာတော်အရှင်သူမြတ်တွေပဲဖြစ်ပါလေဗျာတပည့်တော်တို့နိုင်ငံမှာဗုဒ္ဓဘာသာတွေအများစုဖြစ်နေပါလျက်နဲ့ထေရဝါဒဗုဒ္ဓသာသနာထွန်းကားတဲ့နေမီဖြစ်နေပေမယ့်ကမ္ဘာမှာလူတွေအသက်ဆုံးမတရားညှဉ်းပန်းနှိပ်စက်မှုတွေကနေတူဝါဖြစ်ပေါ်နေပါလေအရှင်ဗျာအာနာရှင်တွေရဲ့မတရားမျက်လုံးပိတ်ထားမှုမတရားတရားဓမ္မတွေကိုဗုဒ္ဓရဲ့ဓမ္မတွေကိုတလွဲအသုံးချပြီးတော့ဟောကြားနေတဲ့တချို့သောဆရာတော်တွေကြောင့်တပည့်တော်တို့ပြည်သူတွေမှာအင်မတန်မှဟိုဝေဝါးနေရတယ်မယောင်ရစီလူတွေဖြစ်နေတယ်အဲ့ရွှေတွေချဇေဒီတွေတဲလူလူချင်းကူညီမှုတွေတော့မရှိလူလူချင်းတော့တပ်ဖြတ်တလွဲစပင်ကောင်းနေဖြစ်နေတယ်ဗျာတပည့်တော်တို့ကလည်းတရားနာပိဋကပဲဖြစ်တဲ့အတွက်ကြောင့်တပည့်တော်မှာတို့မှာဘာမှပြောနိုင်စွမ်းလည်းမရှိပါဘူးဗုဒ္ဓဟောကြားလာတဲ့တရားတော်တွေကိုလည်းဆရာတော်တို့လိုလိလာထားခြင်းမရှိပါဘူးရှင်ဗျာဒီတဲ့ကြောင့်အလင်းပေးဖို့အတွက်ကိုတပည့်တော်ယူသေးစွာပင့်လျှောက်ပါတယ်ရှင်ဗျာအပိုင်း55ကိုပထမဆုံးဟောကြားပေးဖို့ဆရာတော်ဥဝေယမကိုယူသေးစွာရှောက်ထားပါလေရှင်ဗျာ။ကျေးဇူးတင်ပါတယ်တခါကြီးဟေးတော့တိုင်းပြည်မှာတော့အဲ့တော့ဘာသာရေးစနစ်မှာတရားမှုကတော့မှာပါ။တနည်းပြောရင်တော့ဘာသာရေးအစိတ်ခတ်မှုဟာနိုင်ငံရေးအခြေအနေကောင်းနေရင်တော့မှကိုယ်အုံတော့ဟာအစိတ်ခတ်ထံခံထားရတဲ့လူတယောက်လိုပဲလူတံမိုးလူသိက္ခာလူဘဝဟာတော့တွင်ဆုံးကြရတာတနည်းပြောရင်တော့အသက်ရှင်လျက်ဘဝတည်သွားရတာပါ။ဒါကြောင့်ဒီနေ့မြန်မာနိုင်ငံမှာနိုင်ငံရေးစနစ်မှားတွေရဲ့အကျောက်တရားတွေကြောင့်တနည်းပြောရင်တော့အကျောက်အပြော်ဝါဒခေါ်တာပေါ့။နော်မြုပ်မျောဝါဒခေါ်တာပေါ့နော်။တနည်းပြောတော့စိတ်ကလောဘနဲ့လောဘအားကြီးတယ်။စိတ်ကဒေါသအားကြီးတယ်။ထို့လောဘဒေါသအားကြီးတဲ့အတ္တသမားတွေနေရာယူလာတဲ့ခါမှာထို့လောဘဒေါသသမားတွေရဲ့စိတ်သာလည်းပဲမြုပ်မျောနဲ့လေရတယ်လို့တိုင်းပြည်ဟာလည်းအဲ့တော့မတရားမှုတွေထဲမှာနစ်မြုပ်ရတာပဲဒီလိုပဲတွေ့ကြုံရတာဒီချင်းနေရာရဲ့ချိတောင်အာချမှာယနေ့အာချမှာမြန်မာပြည်ဟာထိတ်တန့်အနေနဲ့တွေ့ကြုံနေရတဲ့နိုင်ငံလို့ပြောရမယ်ယနေ့တွေ့ကြုံနေရလို့မဟုတ်ပါဘူးဘာသာရေးတွေမျိုးမျိုးရှိပေမဲ့ဘာသာရေးတွေရဲ့အလှတရားဖြစ်တဲ့အကျဉ်းဓာတ်တွေကမေတ္တာတရားတွေအသိပညာတွေဟာတကယ်လက်တွေ့လိုက်နာကျင့်သုံးခြင်းညွှန်ပြခြင်းကိုယ့်ရဲ့လိုအပ်ချက်ကိုစီကြောနိုင်ရင်းဆိုတဲ့ကိုယ့်ကိုစစ်ဆေးနိုင်ရင်းဆိုတဲ့အရာတွေတဲ့ကိုယ့်ကိုတိုးတက်အောင်ပြုပြင်နိုင်ရင်းဆိုတဲ့အရာတွေတဲ့ယနေ့တိုင်းပြည်မှာဘာသာရေးဆရာတို့ရဲ့တနည်းပြောရင်ပေါ့ဘာသာရေးနောက်လိုက်တွေပေါ်မှာကရုံးပေါ်ထိတ်ပွက်မှုကြောင့်တိုင်းပြည်ဟာအရင်ကြီးကိုနစ်နာပါဒါကြောင့်ဦးဇင်းတို့ကပြောချင်တာကယနေ့နိုင်ငံရေးစနစ်မှားသည့်ဘာသာဝူပါအမှန်တရားကိုပြောဆိုလို့မရသေးဘူးဘာသာတရားတွေရဲ့ပညာနဲ့အကြောင်းကျိုးဝေဖန်သုံးသပ်တဲ့အရာနဲ့မေတ္တာတရားဆိုတဲ့အရာတွေဒါတွေကိုဆောင်ရွက်လို့မရတော့ဘူး။ယနေ့ခုချင်းကိုတွင်တွင်ဟောတယ်။ဒါပေမဲ့မတရားလုပ်နေတဲ့သူမပြောတာကများတယ်။ဒါနအကြောင်းတွေဟောတယ်။နောက်ကိုရှင်းသီလအကြောင်းတွေဟောတယ်။ဘာဝနာအကြောင်းတွေဟောတယ်။ဒါပေမဲ့မတရားလုပ်နေတာဟာကိုရှင်းသီလပြည့်ရှင်းမယ်လို့မပြောဘူး။မတရားလုပ်နေတဲ့သူကိုတော့သီလပြီးသီလယူစနစ်တွေနဲ့သွားလို့မရဘူး။သီလဆိုတာဟာစောင့်ထိန်မှုပဲ။စောင့်ထိန်နေဆိုတာဟာအသိပညာနဲ့ကိုယ်စိတ်ထဲမှာဖြစ်တဲ့အတ္တမာနတကူကောင်းဆံမှုတွေကိုပယ်ချတုတ်တင်ရတာပါလားလို့တော့သဘောမပေါက်သမျှကလပ်ပလို့တီလာပေးတီလာယူနေပဲဘဝဟာချစ်တန်နေကြလိမ့်မယ်ထိုအချိန်နဲ့သွားနေသမျှကလပ်ပလို့အကြောင်းမျိုးဝါရတို့ရဲ့ထုံးစံအတိုင်းတနတ်မိုးဓာမိုးလံမိုးတနတ်မိုးပြီးတော့ယနေ့အုတ်ချုပ်ရှင်နဲ့အာနာလူနဲ့လက်ပါစီဆရာတော်တိုက်တို့ရဲ့ထုံးစံအတိုင်းဘရုတ်နိုင်ငံဟာဘာသာရေးအစိတ်ကခံရမှုစနစ်မှားတဲ့
နိုင်ငံရေးเนาะအဲ့တော့တနည်းပြောတော့ခေါင်းကိုခြေထောက်နဲ့နင်းပြီးတော့တနက်ချင်းတနက်နဲ့ချင်းအုပ်ချုပ်တဲ့ရုပ်မာတဲ့စနစ်ဆိုးတွေကနေပြီးတော့တိုင်းပြည်ကလွတ်မြောက်ဖို့ဝေးကွာနေမှာဖြစ်တယ်။ဒါကြောင့်မလို့ဗုဒ္ဓရဲ့အစိုးမတွေအရာမှန်ကန်သိမြင်ပြီးတော့တကယ်ချင်းသုံးနိုင်ငံရေးနော်ပညာရဲရင်ပွဲလည်တဲ့ပညာရမှန်ငဲ့ရင်သူကရဲရင်နော်ပညာရမှန်ငဲ့ရင်သူကကိုယ့်ရဲ့အားနည်းချက်ကိုပြုပြင်နိုင်ပညာရမှန်ငဲ့ရင်လောကကျိုးကိုဆောင်ရွက်နိုင်တယ်ဒါကြောင့်မို့လို့ဦးဇင်းတို့တိုင်းသူပြည်သားတွေကိုဗုဒ္ဓရဲ့အစိုးမရဗုဒ္ဓဆိုပါလေသိသူပဲလောကဖြစ်စေတဲ့အကြောင်းတရားတွေကိုသိသူနော်ချမ်းသာဒုက္ခရစေတဲ့အကြောင်းတရားတွေကိုသိသူဒါကိုသိသူဗုဒ္ဓလို့ခေါ်ကိုယ်စိတ်ထဲမှာကိုတွေးတဲ့အတွေ့ကိုပြောတယ်ပြောကိုလုပ်တဲ့အလုပ်တွေဟာနော်ကိုကချမ်းသာစီကိုပတ်ဝန်းကျင်ကိုဆင်းရဲသွားစီမယ်ဆိုရင်ဒါရီယာမလုံးတဲ့မူလို့ပညာနဲ့မှန်ကန်သိမြင်အောင်သင်ကြားပြုပြင်တဲ့စနစ်ဟာဗုဒ္ဓဘာသာဖြစ်တယ်။အဲ့တော့ဗုဒ္ဓဘာသာဆိုတာဆောနာတကကြီးတော့ပြောသလိုပဲနော်အဲ့တော့ဆောနာပြောလို့ပေါ့မာရဝိဇယပေါ့။အဲ့တော့သူစီဟာသူတို့ရဲ့ဘိုးကြီးနေဝင်းကဟိုရမဒီတနည်းပြောရင်မဟာဝိဇယဆိုပြီးတော့ရန်ကုန်မှာချွေကုန်နာကတ်တယ်ထားတယ်ဘယ်သူမှမသွားဘူး။တနည်းပြောရင်တော့တိုင်းပြည်ပါဒီလူယုံမာရဲ့အကြောင်းကိုသိတဲ့ပုဂ္ဂိုလ်တွေဟာအဲ့တနည်းပြောရင်တော့မဟာဝိဇယစီကြီးလည်းဘယ်သူမှမသွားဘူး။အဲယနေ့သူကလည်းအဲ့လိုနာမည်တူလေးပေါ်လေးထပ်တယ်တဲ့မာရဝိဇယဆင်းလို့တော့ဘောဟိုကဇေဒီတယ်တဲ့ဒီကဆင်းလို့တော့ဒီကောင်းလေးဟာဘာသာရေးဆော့အောင်ဘာသာရေးပုံရိပ်တွေပေါ့ idolism လို့ခေါ်တဲ့ဆင်းလို့တော့ရုပ်ပွားတော်တွေကိုဒီဝါရတွေကိုသူကတိုင်းသူပြည်သားအများကိုဗန်းပြပြီးတော့မှဟာငါတို့ကသူများကဒီမိချိုးတယ်တာပြောတာအညာမှာမိချိုးတယ်ပြောတာတပ်ပြတ်တယ်တာပြောတာဟိုမှာဒီကြည်သားမောင်မာရဝိဇယဆင်းလို့တော်ကြီးကိုကဘာပါအကြီးဆုံးတည်တာတဲ့အဲသူ့ရည်ရွယ်ချက်ကလည်းကမ္ဘာနိုင်ငံကြီးကထေရဝါဒထုံးကားနေရလို့သိအောင်လုပ်ရဆိုရင်ရည်ရွယ်ချက်တွေတော့မှသူကချပြနေရပါလေဒီဟောမာလာအဲ့တော့တိုင်းပြည်မှာတိုင်းပြည်အာဏာကိုတိုင်းသူပြည်သားကိုကောင်းစွာအုပ်ချုပ်မဲ့နော်ပညာရှင်တွေကိုဖမ်းဆီးထောင်ချလူကောင်းလူတော်တွေကိုဖမ်းဆီးထောင်ချရက်ဆက်ရုပ်မာထားပြီးတော့မှကွာလူရုပ်မာကတိုင်းပြည်တက်အုပ်ချုပ်ပြီးတော့ဗုဒ္ဓရဲ့နော်ကျင့်သုံးရေးဓမ္မကိုတစ်စက္ကန့်မှမသိထိုကျင့်သုံးရေးဓမ္မကိုလည်းထိုသူကိုယ်ွယ်တဲ့နော်လော်ဘီဖုံးကြီးတွေကတစ်စက္ကန့်မှလည်းဆုံးမခြင်းမရှိဘာသာရေးရဲ့အစောနာကတော့အချိန်ကစင့်တာချိတဲ့ဒီမှာဘောဆင်းလူတော်တဲတာဇေဒီတော်တဲတာဓာရီကိုရုပ်လုံးပြပြီးတော့တိုက်သူပြည်သားကိုလှည့်ပြားတာရုပ်မာလိမ့်လေတာအောက်တိုင်းကြတာခေါ်တယ်။နော်ဆိုရပါသူလူတယောက်နဲ့လူတယောက်ကိုဒကာကြီးကိုပေါ့ဗျာအခုဒကာကြီးကိုဥပမာလိမ့်မယ်။အခုအချိန်ကောပြီးတော့ဥပမာလိမ့်မယ်။နော်တယောက်ကိုလိမ့်နေတပည့်သားစုကိုလိမ့်နေ။ကာပြတနာမရှိဘူးဗျာအဲလိမ့်နေအကျိုးရအခုဆိုကြပါသူတပည့်သားစုပဲဒုက္ခရောက်မယ်ပေါ့ဗျာတယောက်ပဲဒုက္ခရောက်မယ်ပေါ့ဥပမာလိမ့်လို့ကောင်းပြီဒီအာနာလူမင်းအောင်လိုက်နဲ့လက်ပါစီဆရာကတိုက်ကတနိုင်ငံလုံးကိုလိမ့်တာတော့တိုင်းပြည်ကိုကောင်းစွာအုပ်ချုပ်မဲ့လူတွေဖမ်းဆီးထောင်ချတယ်ဒါအောင်မဲကိုလို့ဆိုပြီးတော့စပြီးတော့နော်မှန်စွာလုပ်တဲ့လူကိုတခိုးလုပ်တခိုးကနော်လူလိုဟစ်တယ်ဆိုတော့ဒီကောင်တွေမှအစစ်နော်ဒီလိုလုပ်ပြီးတော့မှဗုဒ္ဓရဲ့စကားမုသာဝါဒဝေရမဏိလိမ့်နေလေဗျပြောဆိုခြင်းမှချောင်းခြင်းမှဤဆိုတော့လိမ့်နေစကားတွေကြီးသူတို့သတင်းနဲ့ပြန်ကြားကြီးကပြောတယ်နေစင်နဲ့မြလိမ့်လေလေဗျတဲ့တောက်ကျစ်တဲ့ရုပ်မှာနော်အဲ့တော့ငွေနဲ့စီယုံနဲ့အကြောက်တရားနဲ့လှန့်အဲ့တော့တနည်းပြောတော့ငွေရလဲလောကထဲမှာတဲချီကြိုက်ဘူးတော့အကြောက်တရားကလည်းဆောနာပြောလို့ကိုယ့်အသက်ဆိုတော့အန္တရာယ်ရှိတယ်ဆိုတော့လန့်တာပေါ့ဒါကြောင့်မလို့ငွေနဲ့မြောက်ပြီးတော့မှနော်တနတ်မိုးပြီးအကြောက်တရားနဲ့နော်ခေါင်းနေအုပ်ချုပ်ခြင်းနဲ့ဝါရကိုဒီကောင်တွေကတီထောင်နေတာပဲအောက်ကကောင်တွေမင်းတို့ကောင်းနေမြန်နိုင်ငံကြီးကသူတို့မာရဝိဇယမာရဆိုတော့မန်အောင်ပေါ့မန်အောင်အောင်နေပေါ့တနည်းပြောတော့အဲ့တော့ဗမာနာဆိုတော့မင်းစိတ်ကအောက်တန်းကြတဲ့စိတ်တွေတော့မင်းအောင်လို့ဒါဆိုရင်ကောင်းသွားမယ်မိမိသားစုရောမျိုးရိုးဆက်ဆက်ရောတော့တိုင်းပြည်ရောကောင်းသွားမယ်ဒီလိုရုပ်မာတဲ့စိတ်တွေနဲ့မင်းတို့ဟာနော်မာရဝိဇယမန်ဝအောင်နိုင်နေဆိုတော့မာရမန်ဝပေါ့ဝိဇယအောင်နိုင်ပေါ့တနည်းပြောရတော့ယနေ့တိုင်းပြည်မှာမရရားအုပ်ချုပ်နေလို့မရရားလုပ်တာကိုတွန်းလှန်နေကြတဲ့တိုင်းသား EA West ဘွဲ့တွေတော့ယနေ့ BDS ဆိုတဲ့လူငယ်တွေနော်အဲ့မတရားဘူးမကြိုက်ကြတဲ့တိုင်းပြည်သားတွေကသူကနိုင်အောင်ပေါ့အောင်အောင်ပေါ့နော်သူစီဦးစီးဟုတ်ဆိုတဲ့ရတဲ့လသာငွေနဲ့ပေါ့ပဲတိုင်းပြည်ဘန်တာကိုတိတ်တိုင်းပြည်အာဏာကိုလုထားပြီးတော့တိုင်းပြည်ဘန်တာကိုထဲသလိုတူးနော်တူးဆွာယူပြီးတော့မှဟိုးဝဲပြီးတော့မှအဲ့ဒါဖျားတယ်လေဖျားဗုဒ္ဓဆိုတာအမှန်တရားကိုပြောတဲ့သူလေကွာနော်လိမ့်လေလေပြားချင်းမုသာဝါဒကျင်းတဲ့သူလေကွာသစ္စာစကားကိုဆိုတဲ့သူလေကွာနော်သူကရဆိုတာအချိုးချိဟုတ်မှနတန်သောစကားကိုတော့ပြောတဲ့သူလေကွာနော်သူကရနော်သူကိုပြောလိုက်တဲ့စကားသည်ကြားနာရသူတွေအချိုးချိဟုတ်လဲဟုတ်မှန်တယ်အဲ့စကားကိုအဲ့ကြားနာတဲ့သူကနှစ်သက်ပြောတယ်ကွာဒါပေမဲ့အဲ့ပြောလိုက်တဲ့စကားသည်ယနေ့ဥပမာပြောလိုက်တဲ့စကားသည်ယနေ့အရင်ကဘုကပြောခဲ့တဲ့စကားသည်ရှေ့ကသူတော်ကောင်းတွေပြောတဲ့စကားသည်ယနေ့ငါတို့မြေဥတော်လိုင်းတန်ခါခွေကရန်တန်ခါတွေပြောနေတဲ့စကားသည်ပြောလိုက်တဲ့စကားသည်တိုက်သူပြည်သားတွေအချိုးရှိဟုတ်လဲဟုတ်မှန်တယ်ကွာအဲ့ငါတို့မုန်းတယ်ကွာတတ်ချင်တယ်ကွာဖျက်ချင်တယ်ပြောမယ်ကွာကြိုက်သလောက်ပြောကြိုက်သလောက်ငါတို့အသက်ကိုမိရဲ့နေရတတ်ခံရလဲငါတို့ပြောမယ်ကွာဘာကြောင့်လို့အမှန်တရားကိုမသိခင်ပါလူဟာအသက်ချင်နေတဲ့အခါမှာစိတ်ကအမိုက်တိုက်ဖုံးလွှမ်းပြီးတော့အမောင်တရားဖုံးလွှမ်းပြီးတော့နေရတဲ့ဘဝကြီးကဘာတန်ဖို့မှမရှိဘူးလို့သိတယ်။
เนาะลูกขลุ้ดได้เลยรู้สิรู้สิเฉราฉอตั้วลูกเนาะอเสร็จล้วยตั้วลูกทุบไปแม่ลูกสิเด้กว่าเนาะญาหมองตั้วลูกစိတ်ကမသိဘူးနဲ့မှောင်ပြီးတော့အကုသိုလ်မှမသိကုသိုလ်မှမသိလူကပြုတဲ့မှမသိမပြုတဲ့မှမသိတိုင်းပြည်အာဏာကိုငါမလူတဲ့မူဒါဟာတိုင်းပြည်ကဝဲမဲ့စစ်တပ်ကိုအမိတ်အာဏာပေးနိုင်ပြီတသွေးတသံတမိတ်ဆိုတဲ့အကြောင်းကိုပြုပြီးတော့တိုင်းပြည်အာဏာကိုဒီလိုလူရင်ငါတိုင်းပြည်ကကြီးညိုတဲ့ပုဂ္ဂိုလ်တွေမနာလိုစိတ်ဝန်လိုစိတ်တွေနဲ့တိုင်းပြည်ဘဏ္ဍာကိုခိုးထားတဲ့အရာတွေကိုကဲအားလုံးကလည်းနားလည်ထားပေးပါလေနဲ့နော်လွတ်တော်ထဲမှာလည်းနှစ်ဆက်ကားတဲ့နေရာယူထားပါလေနဲ့တိုင်းပြည်အာဏာကိုဒီလိုထတ်တူတယ်ဆိုတော့ငါမလုံးတဲ့မူလို့နော်ဒါတွေးထားရပါဒီလိုမတွေးနိုင်တဲ့ခါကျတော့ဒီလိုအသိပညာမရှိတဲ့ခါကျတော့အောက်တန်းကြကြယနေ့လှုပ်ဆောင်မှုဟာအင်အားရဲ့နေရာရဲ့အာဏာရဲ့အကြောင်းပြုပြီးဘာလို့တိုင်းသူပြည်သားတွေကဒုက္ခရောက်ရလဲဒီလိုဒုက္ခရောက်ရတော့ချိန်ပေါင်းများစွာပြောပြတယ်အတိတ်ကံပုံမချတဲ့စုံတယောက်ကြောင့်လို့မပြောနဲ့ဒါဟာအင်အားနေရာနဲ့နေရာနဲ့အာဏာအဲ့တော့ငွေကြီးအင်အားဒါတိုက်ပြီးငွေကြီးအင်အားကိုအကြောင်းပြုပြီးတော့မတရားလုပ်တော့တော့သိဖို့လိုတယ်ကဲကောင်းပြီယနေ့မာရဝိဇ္ဇဇေဒီတည်းတယ်ဆိုတော့မန်အောင်နဲ့မင်းရဲ့စုပ်ပဲ့တဲ့စိတ်ကရှိနေတော့ဖျားပုံတကယ်အမှန်တရားသမားရဲ့ပုံကိုစိတ္တတော်ထုလို့ကိုယ်ွယ်တော့မင်းတို့ကမှန်ကန်တဲ့ဖျားကိုမင်းတို့ကအတုံးချပြီးတော့တိုက်သူပြီးတော့လိန်တာမလို့မင်းတို့ကပို့ပြီးတော့ပြစ်ဒဏ်ထိုက်မဲ့ကောင်ပို့ပြီးတော့လှင်လင်းမြန်မြန်ကြာဆုံးမဲ့ကောင်နေမင်းတို့ရဲ့အဲ့စိတ်တက်ရုပ်မာမှုတွေကမင်းတို့ကိုအစင်းကိုဘိန်းတက်ပေးနေတယ်လို့ပဲဆိုတော့မင်းတို့မှတ်ပြီးတော့အရာထဲမှာကြားဘူးတယ်မို့လားတော်တော်ဒီလူတယောက်ကိုတော့မချစ်ချင်တော့စီဝိုင်းလူမွေးမချစ်ချင်တော့ဆိုလူကောင်းပဲဖြစ်ပါနော်ခဆဆုကောင်းပဲဖြစ်ဖြစ်ပေါ့တိတ်မရှိတော့ထောင်းထောင်းဖြစ်လာတယ်ဒါမှမဟုတ်သူကောင်းရဲသားနဲ့မကြည့်နိုင်တော့ဒီကောင်အမြောက်ကြိုက်တယ်ဆိုဘယ်လိုလုပ်ရလဲအဲ့ဒါဒီကောင်အဆင်ဘိမ့်တက်ပေးလိုက်ပါဆိုပြီးတော့မြောက်ပင်ပေးလိုက်တာပေါ့အလူလူတယ်ဆိုရင်လည်းစီပွားလေးရှိလာတယ်ပေါ့နော်မြောက်မြောက်ဖြစ်လာဆိုရင်ဒီကောင်ဟဲ့မင်းအနေနဲ့ဘာဖြစ်တော့မလို့ကလှူလိုက်ရအောင်မင်းနွားတကောင်ရောင်းလူကတော့ဘာဖြစ်တော့မင်းရလာတယ်သိနေမင်းနောက်နေ့ရပါပဲဆိုလှူလိုက်တယ်ဓွားရီမှာနေရီမှာဒီလိုပဲမွဲသွားတာပဲအဲ့ဒါဘာဖြစ်တော့ဒါကတ်မှာဒါနရဲ့အကျိုးတွေနဲ့မြောက်ပြီးတော့မှအဲ့လိုချိနေတဲ့ပုဂ္ဂိုလ်အဆင်ဘိမ့်တက်လိုက်အမှန်တရားမို့ဘုရားပြောတာကချိနေစည်းဝါးယူအဲ့လိုကိုယ်အောင်မလူပါဘူးထားတော့ဒါတွေမပြောချင်ဘူးစီကန်းစနေတကြရလောက်ရပဲဒီလိုသွားတာအဲ့တော့ကောင်းပြီငါတို့နိုင်ငံမှာကဘုရားရဲ့ဘုရားဘာသာဆိုတာဘုရားရဲ့ဓမ္မကိုနှလုံးသားထဲမှာပညာရဲ့မေတ္တာရဲ့ဒုက္ခဖြစ်စေတဲ့အကြောင်းတရားကိုယ်တိုင်လည်းပဲဆွမယ်မေတ္တာတရားလည်းပဲဆွမယ်ကိုယ့်ရဲ့လိုအပ်ချက်ဆိုလူဆိုတာရမ်းကိစ္စမပြီးမရှင်းတတိပြီးတော့အယူမသိမမှန်မားတွေစိတ်လုံးမှာမကင်းမရှင်းအဲဘုရားဘာသာစကားနဲ့ပြောတော့ရမ်းတာမဖြစ်ရှင်းပေါ့မဖြစ်မရှင်းစိတ်ပါလောဘဒေါသအတ္တမာနလောဘဒေါသဆိုတာဖြစ်တတ်တယ်အတ္တမာနကတော့အတ္တနဲ့ရှင်တဲ့မာနကတော့မဖြစ်တော့ဘူးအယူမားနဲ့ရှင်တဲ့မာနကြီးမဖြစ်တော့ဘူးတော့အယူမားကင်းတဲ့လောဘဒေါသမာနကြီးဖြစ်တတ်ဒါပေမဲ့တိုင်းသူပြည်သားနားလည်အောင်ပြောရတော့အယူမားနဲ့ရှင်တဲ့လောဘဒေါသဘာဖြစ်တော့အေးဟုတ်တယ်မှာပေါ့တော့တန်တွေခဲခဲသူပူတာပေါ့တော့တန်တွေခဲခဲသူပူတာပေါ့ဒါအပူအားကြီးတာပေါ့ယနေ့နေရာကိုတိုင်းပြည်အနေရာကိုအာဏာကိုယူထားတဲ့ယနေ့မင်းအောင်လိုင်းတို့ကနေရာနဲ့နေရာကိုအကြောင်းပြုပြီးသူတို့ယနေ့ကလောဘဒေါသအတ္တမာနတွေကယူမားနဲ့ရှင်နေတဲ့အခါကျတော့တန်တွေလည်းမီးလို့ပူတာပေါ့သူတို့လည်းပူတယ်တော့သူတို့နဲ့နှိစက်တွေလည်းယနေ့ကူးကုန်ပြီတော့တိုင်းပြည်မှာလည်းသူတို့ကမတရားလို့ရှင်ကြောင့်ဆင်းရဲဒုက္ခတွေ့ရတယ်ပေါ့ကောင်းပြီအယူမှန်ချိကြတဲ့ပုံကိုယ်ရဲ့ယဟန်တို့လူတို့ရဲ့လောဘဒေါသမျက်စောပြားရှင်တဲ့ကဝိတာကတို့အနာဘိတို့လောဘရှိတယ်အလိုဆန္ဒရှိတယ်ဒါပေမဲ့အယူမကင်းကြတယ်လင်မြူးလားလင်မြူးသားမွေးဦးလားသားမွေးတယ်စီးပွားရေးမလုပ်ဘူးလားလုပ်တယ်ဒါပေမဲ့ဆောနာပြောလို့သူတို့စိတ်ထဲမှာနော်အဲ့တော့မိမိအကျိုးစီးပွားလုပ်တာလောကကိုဒုက္ခပေးမဲ့လို့မျိုးမလုပ်ဘူးနောက်တနည်းပြောရရင်တော့ကိုကြိုးစားအထုတ်လို့ရလာတဲ့အရာကိုပဲသုံးဆောင်ခံစားတယ်ကိုကြိုးစားအထုတ်ရတာမှရဟုတ်တဲ့အရာတွေကိုသူတို့မလိုချင်ဘူးဒါဆိုလောကကောင်းသွားပြီပေါ့ကွာနော်ဒီယူမကင်းသွားတာကောင်းသွားပြီပေါ့အေးအဲ့လိုပဲယဟန်တန်ကအခုညီတော်အနန္တတို့ရှိတယ်တော့ညီတော်အနန္ဒာယူမကင်းတယ်ကွာ။တော့ယူမကင်းတယ်ဆိုတော့သောတာပန်ရန်ခေါ်တာပဲ။တော့သောတာပန်ဆိုတော့လည်းတမျိုးကြီးထင်မိနေတယ်ဟုတ်။နာမည်နဲ့သမုဒ္ဒါမဟုတ်ဘူး။ယူမကင်းသွားတဲ့ပုဂ္ဂိုလ်သောတာအပန္နပြောတာ။မှန်ကန်တဲ့မက်ပညာသူ့နှလုံးအိမ်ထဲကိုစီးဆင်းဝင်ရောက်သွားတယ်ဒီလိုပြောတာ။တော့ပညာနဲ့တည်သွားတယ်။တော့စိတ်ကပညာမရှိတော့ပေါင်းနေတယ်။စိတ်ကလောဘဒေါသအတ္တမာနနဲ့ခလုတ်တိုက်နေတယ်။ဘူးမှထူမဲ့လူမရှိဘူးကွာ။အပြင်မှာခလုတ်တိုက်လဲဝိုင်းထူတယ်။ဟုတ်လားဝိုင်းထူတယ်။ဝိုင်းထူတယ်။ဒါမှစိတ်ကမသိမှုအမောင်နဲ့လောဘဒေါသအတ္တမာနနဲ့ခလုတ်တိုက်ရင်ထူမဲ့လူမရှိဘူးဒီနေ့မင်းအောင်လဲဝိုင်းမြောက်ပေးနေတာတော့ခွေးကြဝဲကြကြမှာအဲ့ဒါမပူနဲ့အဲ့ဒါအန်ဒီကများလာပြီမတရားမှုကချုပ်ကိုချုပ်ငင်းတော့မှာငါတို့နိုင်ငံပါချုပ်ငင်းမှုလည်းအချိန်ကတားအင့်သွားပြီဒီကောင်တွေကလည်းကြမာငင်းကုန်ပြီနော်အကုန်လုံးကိုနော်ကိုလည်းလိန်လယ်မှုနဲ့ပြင်မာဖျားကိုလည်းတကယ်ကိုစိတ်ပိုင်းဆိုင်ရာမှာပညာနဲ့ကိလေသာကင်းတဲ့ဖျားကိုခုလုံးလုံးပြီးတော့ထပ်လိန်လာတဲ့ကောင်တွေဒီကောင်တွေကလုံးဝကိုဒီကောင်ချုပ်ကိုချင်းကြသွားပြီလို့ပြောလို့ရပါတယ်ဒါကြောင့်ဦးဇင်းတို့ခုပြောချင်တယ်ပြောချင်တယ်အကြောင်းအရာကအခုဒီမှာစိုက်လာတာပေါ့နော်အဲ့တော့ဘာဖြစ်လဲဆိုတဲ့ခါကျတော့စိတ်ခလုတ်မတိုက်အောင်ပညာစီနီးတစားကိုနှလုံးအိမ်ထဲမှာထောင်းရအဲ့တော့ပညာသွားတဲ့အကြောင်းကျိုးသိလူရဲ့စိတ်ကိုဆင်းရဲဒုက္ခဖြစ်စေတဲ့အကြောင်းကိုပဲဖြစ်တာလူရဲ့စိတ်ကိုချမ်းသာဒုက္ခရစေတဲ့အကြောင်းကိုကျင့်သုံးတာအာလူများစုနားလည်အောင်ပြောမယ်ကွာကိုကြိုးစားချပွေးလို့ရတဲ့အကြောင်းကိုသုံးတယ်ကိုကြိုးစားချပွေးလို့မရတဲ့ဥစ္စာကိုဘယ်လိုရှင်မှုရှင်းပြီးပြက်ကြရောရန်ဆိုလည်းအဲ့လိုပဲကိုနေတဲ့အရာကိုဒကာရမအားလို့ဆိုတော့ရောက်ရှိတဲ့နေရာလေးမှာရောက်ရှိတဲ့နေရာကဒကာရမလူတွေဥစ္စာဒဲတိဖြစ်စီများတိဖြစ်စီ
ခန္ဓာကိုမြတ်တာတယ်ကျမိုင်းနေလို့ကောင်းတယ်အဲ့ဒါကိုကျင့်တတ်တယ်နော်အခြားသူတွေလက်လာပါရတယ်လဲဝမ်းသာအချမ်းသာတွေကိုတခြားသူတွေကြည်ညိုရလို့ရှိနေဝမ်းသာโอเคဒီတိုင်းသွားတာနော်ကိုကြိုးစားအထုတ်တာမဟုတ်တဲ့အရာတွေကိုရောက်ချင်နေတဲ့ရက်ကမရောက်ဟုတ်တဲ့အရာတွေကိုသွားပြီးတော့မလို့ခြင်းဘူးရှင်းတယ်မာရင်းစာရနေတော့ဒါမလို့တင်မလို့ပြောတယ်မင်္ဂလာစာရနေရင်တော့မုရိတာဝမ်းမြောက်တယ်ဒါပဲလေနော်ဒီလိုစိတ်နဲ့သွားတာအေးအဲ့ဒါကိုပညာအလင်းဆောင်နိုင်သွားတယ်လို့ပြောတာပညာနဲ့ကျင့်သုံးသွားတဲ့အခါကျကိုစူးစမ်းအထုတ်တာမဟုတ်တဲ့အရာတွေဘလို့ရင်တော့ဆိုတော့အခုအာနာလူမေးအောင်လိုက်နေဆရာတော်တစိုက်မတရားမလုပ်တော့ဘူးပေါ့မတရားမလုပ်တော့ငါတို့နိုင်ငံအေးချမ်းတာပေါ့အေးဒါပြောတာဗုဒ္ဓရဲ့ဓမ္မဆိုတာဒါပဲကိုစူးစမ်းအထုတ်ထားတဲ့အရာကမဟုတ်တော့ဘူးဘလို့ရင်တာမရချင်တာမပြုတ်တာမတောင့်တတာကွာမကြံစီတာကြံစီတဲ့စိတ်ကိုဖဲတာအဲကြံစီတဲ့စိတ်ကိုဖဲတော့ကာယကံမှုမဖြစ်တော့ဝစီကံမှုမကျွတ်လွန်တော့ဘူးကွာဒါကကံသုံးပါးလုံသွားတဲ့တိရလို့ခေါ်တာကွာဟိုလိုနေတယ်ဒီလိုတိုင်းနဲ့သင်္ကန်းသုံးတယ်လေးနဲ့နေတယ်ဒါကြီးပြောတာမဟုတ်ဘူးညမိတ်ဘူးကြောမခင်ဘူးဒါရီယာယူကြောင်ကြောင်ဝါရတွေပေါ်တယ်ဗုဒ္ဓရဲ့အဆုံးအမဘူးဒါတည်းတယ်ပြောလိုက်မယ်လူ23ပါးဆိုတာဗုဒ္ဓမဟုတ်ဘူးဗုဒ္ဓရဲ့အဆုံးအမခု129သောသိက္ခာပုဒ်များတယ်မဟုတ်ဘူး130နဲ့မင်း135ပါး6ပါးမှာ200မင်းသူတို့ပြောနေတာနော်130 150ကျော်ပဲရှိနော်သိက္ခာပုဒ်ကအေးမင်းတို့မယုံဘူးလားအဲအင်္ဂုတ္တရပါဠိတော်မှာစာပေတက်တယ်မှာတိပိဋကတို့ထွေးပိဋကတို့ပညာတက်တွေကိုမေးအဲ့ပိကကိုရှောက်ဘူးတဲ့ဓမ္မစီရစကြေဘိဝန္တအလင်္ကာရတွေမေးပိကကိုရှောက်ဘူးရင်သိတယ်မင်းတို့အဲ့ပထမဝိနည်းသုတ်ဒုတိယဝိနည်းသုတ်တတိယဝိနည်းသုတ်ဆိုတာအင်္ဂုတ္တရမှာရှိတယ်။နော်150ကျော်သောသိက္ခာပုဒ်တို့ဒီမြတ်စွာဘုရားရှင်သာသနာ့ရဲ့လာကုန်ပြီတဲ့128သောသိက္ခာပုဒ်ဆိုတာမင်းတို့ချင်းထည့်ထားတာဟဲ့နိုင်ငံမှာငါပြောလိုက်မယ်။နော်ဂရေ900နဲ့ဂရေ600နဲ့ယူချောင်းချောင်းနဲ့လာပြောအမိနဲ့လူတင်73ပါးဖျားမောဘူး။မင်းတို့မကျင့်သုံးဘူးလာပြောလာမပြောနဲ့မကြောင်နဲ့တမိုင်းတိမလောက်နော်ဒါကြောင့်မလို့နော်တမိုင်းလည်းမသိနော်ဗုဒ္ဓဟောတဲ့အကြောင်းကျိုးပညာကိုလည်းဆရာကောင်းသမားကောင်းတွေကမလေ့လားနော်အဲ့လိုမလိုက်လာပဲနဲ့ဟုတ်တယ်မလားအေးဟိုလိုကျင်လေးဒီလိုကျင်လေးနဲ့တရားလိုလိုဘာလို့လဲဆိုတာမင်းတို့အာရာယူကြိုက်ပဲကွာအဲ့တော့ဟောတာကိုကြားဘူးပါသေးတယ်ထိုလိုပုဂ္ဂိုလ်မျိုးတွေဘာပြောလဲဆိုတော့အရှင်ပြားတဲ့အဲ့ဘုန်းကြီးတို့ကသွားမေးတယ်အဲ့ဝိနည်းဒရာလိုလိုဘာလိုလိုပေါ့ကွာသူကသူဒရာနေတာပေါ့စောင်းတယ်ပေါ့အဲ့တော့သွားမေးတယ်အရှင်ပြားတဲ့ယနေ့တိုင်းကြီးမှာတဲ့လူတယောက်ကြောင့်မတရားမှုတွေဖြစ်ပြီးဆင်းရဲဒုက္ခရောက်နေပါတယ်ဗျာတဲ့ဆိုတော့ဟင်းဟင်းနဲ့တော့ကြီးလိုက်သေးတယ်ချက်ပေတော့မပြောချင်ပါဘူးဒီနေ့လေနော်အဲ့တော့ဘာဖြစ်လဲဆိုလိုတာကဘာလို့သူတို့ကိုတိုက်ခိုက်တာမဟုတ်ဘူးဒီအရာတွေကနော်အဲ့တော့မှားနေတာအတိမမှန်တဲ့ခါကျတော့တရားမောက်ကိုဟောဖို့ဘုန်းကြီးတို့သိစေချင်တာပါဗုဒ္ဓရဲ့ဓမ္မအရတန်ဋိဌိကမဖြစ်တော့ဘူးယန်းတို့ချွေစစ်မစစ်သိချင်မှတ်ကြောက်တိုက်ကြည့်ချွေရ14ပါးရဲ့ဆံမှာချွေခဲရောတာလားတန်ရောတာကြည့်ရောလားမှတ်ကြောက်တိုက်ကြည့်လိုက်ကွာသိတယ်ရှင်းတယ်နော်အတုံးခဲဆိုဘလို့တော့အရေးကျိုးနန်းဆွဲပြီးတော့မှတ်ကြောက်တိုက်ယူလိုက်ပြီးသွားပြီချွေတဲ့နတ်တော်တက်ဆရာလို့ဗုဒ္ဓပြောတယ်အဲ့လိုပဲဗုဒ္ဓရဲ့ဓမ္မဟစ်စစ်မစစ်ရှင်ပြဘာနဲ့တိုက်ရုံတော့ပိကရိတက်မှာလားမဟုတ်ပါဘူးစာရိတက်တာကောင်းတာပေါ့တင်ယူနေတာဘာနဲ့တိုက်ရုံအာတရားဟောဖို့ဆိုတန်ဋိဌိကကိုယ်တိုင်သိနေတာသူပြောလိုက်တဲ့စကားအကြောင်းကျိုးစင်ညာုံတရားမှန်ငယ်ရလားအဂါရိကကျင့်သုံးကြည့်လိုက်တဲ့အခါမှာအကုသိုလ်ပဲဖြစ်ဖြစ်ချက်ချင်းပူလောင်စေလားကုသိုလ်ပဲဖြစ်ဖြစ်ချက်ချင်းအေးမြချမ်းသာဒုက္ခရစေလားဒါကိုလက်တွေ့စူးစမ်းပြီးတော့မှယုံယုံမဲ့ပြီးသွားပြီဘာဒီမှအများကြီးလုပ်နေကြမလို့ဒါကြောင့်မလို့တရားစစ်မစစ်ဆိုတော့မှတ်ကြောက်တိုက်ကြည့်ရတယ်။သူငနေတယ်အဲ့လိုခေါ်တယ်ပါပြော။ဒီနေ့တရားသောပုဂ္ဂိုလ်ကြောင့်တိုင်းပြည်မှာဒုက္ခရောက်အဲ့လိုပြောခဲ့ကြတော့အာနာယုမေးအောင်လိုက်ကြောက်ပေါ့။အာနာယုလည်းပြောဒုက္ခရောက်တယ်ကွာမေးတာ။မေးတော့ तू ဟင်းဆိုရည်ပါပြောဆိုတော့ဟုတ်တယ်တဲ့အဲ့ဒါစာပေမှာမှားနေတာနော်စာပေမှာမှားတော့ဒီကောင်လေးမှန်တယ်ထင်နေတာ။အဲ့ဒါမေးသူတို့ကိုယ်ဝယ်နေတဲ့ငနေတွေမလို့သတိထား။ဒါကြောင့်မလို့အဲ့လိုအရာကိုအာနာယုကကြိုက်တယ်။အဲ့လိုနောက်ဒီမှာလူတွေကလိုက်နေလို့ရှိရင် तू အာနာယုကအသာလေးအဲ့ဘာသာကိုအသုံးချပြီးတော့ तू ကဘာသာကိုခုလုံးလို့ပြောနင်းပြီးပေါ့အုပ်ချုပ်သွားလို့ရ။သူဖိုးကြီးမျိုးတွေကိုလော်ဘီလုပ်ပြီးနောက်ကနေပြီး follower တွေမြောင်းလုပ်ပေးထားတာပဲဒါတွေကသူတို့ကြိုက်လို့တိုင်းပြည်ကလိုက်နေတာမဟုတ်တော့အာနာယူနဲ့လက်ပါစီတော့ကနောက်က follower လိုက်လုပ်ပေးနေတာအေးအဲ့လိုကောင်းနေပါကဒါမှမနိုင်ပြောပြတာကတော့အဲ့တော့ကြီးအောင်သူကပြောလဲဆိုဟိုမှလည်းရှင်သီဝလိရှင်သီဝလိမယ်တော်ကတိတ်ကတော့ဟိုသူဒန်ဟိုသာပေါ့နိုင်ငံတကူနဲ့နိုင်ငံတကူတိုက်တဲ့ခါမှာတာမီနီယောဟောလာနိုင်ငံဝိုင်းပြီးတဲ့ခါမှာဝိုင်းရခက်နေလို့နော်အဲ့တော့ရိတ်ခါလေးပိတ်နော်လမ်းတွေကိုဖြတ်ဒီလိုလုတ်ခဲ့ရတဲ့9လ9နှစ်ပေါ့အဲ့လိုလုတ်ခဲ့တဲ့အတွက်ကြောင့်မလို့တဲ့နော်ဆိုးတော့သိနေသွားတယ်ပေါ့လေအဲ့9လ9နှစ်9လ9ရက်ပေါ့ကွာဟောလာ9ပတ်ပေါ့အဲ့ဒါတွေတားခဲ့တဲ့အတွက်ကြောင့်မလို့တဲ့အခုရှင်သီဝလိရပြည်တန်နေနေတော့အာ9နှစ်9လ9ရက်9ပတ်9ဟဲ့ကောင်မင်းယူနေလားလူနော်ဟိုမိုစပီစီလို့ခေါ်တယ်လူသားမျိုးစိတ်ဟာမင်းတို့ငါပြောမယ်ဟဲ့ကောင်9လ7လ9လတနှစ်မွေးတာဟာငတုံးရနော်အဲ့ဒါပရိသတ်တွေမနေဘူးနော်စင်မင်းမှတ်ပြအောင်ငါပြောပြအောင်မယ်အဲ့ကောင်နော်အဲ့တော့အဘေအားလင်္ကာရတယ်ကွာဘုန်းတော်လေးဆိုရင်ငနေပါလဲကူကငနေငါတဲ့တယ်ပြောလိုက်တော့မယ်ဟဲ့မင်းငါပြောပြမယ်မင်းစင်ကဟဲ့ကောင်နှစ်နှစ်ပရိသတ်တွေနေတယ်မင်းတို့မှတ်ထားစင်ကတနှစ်နေမှာတသားမွေးတယ်ဟဲ့ခွေးရဟဲ့ကောင်တနှစ်ကိုအဲ့ကောင်တနေ့ကိုခွေးရတနေ့ကိုတသားမွေးတယ်စိတ်ကမင်းသုံးနော်သုံးသားတဲ့တစ်ပိုက်မွေးတယ်မင်းတို့မှတ်ထားအားလားနည်းနည်းပြောလိုက်မယ်နော်သူနဲ့ခွေးနဲ့ပေါင်းလို့မင်းခွေးလူခွေးတစ်ပိုက်လူတိုင်းမွေးဘူးရှင်းနေတဲ့လူတွေပေါင်းလို့တေရပါဦးမမွေးဘူးမင်းတို့ဒီဇာလန်နေလည်းမဟောနေတယ်ဟောငါကြိုပြီးပြောလိုက်မယ်အေးအဲ့တော့မင်းတို့လူဆိုတာဟာ
เนาะเออ6ละเลยเสร็จละพาไปรู้จ้าวเลยอลนงลนงมวย9ละไอ้เดชุงมวยคนละเดชมวยเตยดาไว้มวยได้กันเนี่ยเนาะ9ละชินตันเนี่ยดามีบะกองๆโนใจมาเนาะ9ละ9ละนี่12ละดาเว้ยกว่าลูกမျိုးไส้สุดาအဲ့မင်းခုနှစ်နှစ်ခုနှစ်လနေမှမွေးရဲဆိုရဲမင်းတို့ရဲ့အတိတ်ကိုပုံရှတဲ့ဇလိုင်းကိုထောက်တပ်ဥစ္စာမိုင်းဗရင်စရီစနစ်တုန်းကဘရင်ဇိုးတွေရဲ့အကြိုက်လိုက်ဟောခဲ့တဲ့မင်းအတိတ်ကောင်ပုံရှတဲ့ဥစ္စာကိုလူကမင်းခုနှစ်လခုနှစ်နှစ်ခုနှစ်လနေမှမွေးရတာအဲ့အတိတ်ကရှင်သင်ဦးလေးတော်မှဒီကံပါလို့မို့လားတဲ့ကဲခမည်းတော်လည်းခံပေါ့ခမည်းတော်မြန်မာနိုင်ငံလည်းခံအာနာယုလို့သူများခံခမည်းတော်ကဒီကောင်ကိုအဲ့လိုသွားလို့ဖူးလို့ဆိုရဲကြက်တိုင်းသူပြည်သားအခုလည်းအနှိမ့်ဆက်ခံရသေးတယ်အတိတ်ကလည်းလူရုပ်မာတွေပါလို့ငါတို့တိုင်းသူပြည်သားကိုပြောသေးတယ်ဒါလားကွာဝိနည်းရတာ